ลาบาชิมิงลาบาสิบเอ็ดดอกค่าเจริโกอโซยาธรรมตอนนี้เนี่ยถ้ามันดอกค่ามาเปย์โบเนี่ยสักขั้นเต้นทุ่งเสียงมูริยัดจำเปย์โบท้ายในงานยาวกระชินลูมิโอริกาต้องส่งไล่บาร์เองลำบากสุดตัวยิ่งแค่แค่ปีจำบริมาเส้นเส้นในไทยจ้าเด็กจะใครตายน้ำมิโอเนสูริโกลิลูชูทามิโซเย่ลูมิโอเปียกวยตัวไหนเนี่ยลูตายน้ำมิโอเนสูวินิกาเปียโซบาร์เองလူငယ်တွေရဲ့တောင်းဆိုချက်တွေကိုပြန်လည်ပြင်ဆင်မှုမလုပ်ပေးရင်မြန်မာနိုင်ငံလူငယ်မူဝါဒရေးဆွဲရေးကော်မတီမှာခရီးလူငယ်တွေပါဝင်ဖို့ခက်ခဲနိုင်တယ်လို့ပြောပါတယ်။မူပင်နေရမညဒေတာသူတည်သနာဇာတ်ဖတ်ပွဲကျင်းပရတဲ့ရည်ရွယ်ချက်ကိုဇာတ်ဖတ်ပွဲပြုလုပ်တဲ့ကော်မတီကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဇန်နဝါရီလ15ရက်နေ့မှာယမညဒေတာသူတည်သနာဇာတ်ဖတ်ပွဲလုပ်နိုင်ဖို့အတွက်ပြီးခဲ့တဲ့ဇန်နဝါရီလ5ရက်နေ့ကမော်လမြိုင်မြို့ယမညဟိုတယ်မှာယမညဒေတာသူတည်သနာဇာတ်ဖတ်ပွဲနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။မူရင်းချင်းမှုကိုဖော်ထုတ်ထင်းထင်းမြင့်တင်ဖို့အတွက်ရည်ရွယ်ပြီးအခုလိုသူတည်သနာဇာတ်ဖတ်ပွဲကျင်းပပြုလုပ်ရတာဖြစ်တယ်လို့ပြောပါရစေ။တောက်ဘဝဲမွန်ဘွေတွေတာချူလို့မျိုးတော့နော်။တာဝဲအဓိကကတော့အခုမွန်သမိုင်းနဲ့ပတ်သက်ပြီးပညာရှင်တို့စာရေးဆရာတို့နဲ့သမိုင်းပညာရှင်တို့ကကျွန်တော်တို့မွန်လူမျိုးကိုနှိမ့်ချပြောဆိုမှုတွေများတယ်။ဘုန်းကြီးတွေလည်းပြောနေကြတာသိတာပဲ။ဘုန်းကြီးပြောဆိုထားတဲ့ကိစ္စသက်သက်ပဲလုပ်တာမဟုတ်ဘူး။အရင်ကလည်းကျွန်တော်တို့ရည်ရွယ်ထားတာရှိပါတယ်။မွန်သမိုင်းတွေသက်သေအထောက်အထားခိုင်ခိုင်မာမာရှိဖို့သူများမနှိမ့်ချရအောင်ကျွန်တော်တို့သက်သေပြနိုင်မှရမယ်။ပုံပြောသလိုမျိုးပြောလို့မရဘူး။အဲ့လိုပြောမယ်ဆိုရင်သူများယုံနိုင်မှာမဟုတ်ဘူး။သက်သေခိုင်ခိုင်မာမာရှိတယ်မွန်သမိုင်းစစ်စစ်ရှိတယ်ဆိုတာကိုပြနိုင်ဖို့အတွက်ရည်ရွယ်ပြီးဒီပွဲကိုကျွန်တော်တို့ပြုလုပ်မယ်မူသူတည်သနာပညာရှင်တွေပေါ်ပေါက်လာဖို့အတွက်ရည်ရွယ်ပြီးဇာတ်ဖတ်ပွဲပြုလုပ်မယ်လို့သူကဆက်ပြောပါတယ်ယမညဒေတာသူတည်သနာဇာတ်ဖတ်ပွဲမှာမူလူမျိုးတွေရဲ့စာပေနဲ့ထိနဲ့အကြောင်းထုတ်ဖော်သွားမယ်လို့လည်းဇာတ်ဖတ်ကြားသူတူဦးဟာပြောပါတယ်ယမညဒေတာသူတည်သနာဇာတ်ဖတ်ပွဲကိုတမိုင်းပညာရှင်စစ်သက်ဦးဇာတ်ဖတ်ကြားသွားမှာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ကြီးမြို့ဝေလူဝုံပြည်ရတိကျောင်းတိုင်တက်တော်ရှိဆရာတော်ဖျားကြီးဟာဇန်နဝါရီလ5ရက်နေ့ကပြန်လည်တော်မူသွားပါတယ်။အပြင်မာနယကငုံဝန်မှုစုံလုံးဆောင်ခါစင်တိုင်အပြင်ကျောဆရာရှမ်းပြည်နယ်လုံးဆိုင်ရာတန်ခါနာယကအဖွဲ့ရဲ့မဟာနာယကဖြစ်တဲ့လာရှုမြို့ကဆရာတော်ဗဒ္ဒတာမုဏိနာကဒီဇင်ဘာလ29ရက်နေ့မှာဘဝနာနံဆံမြန်းတော်မူတဲ့ဇန်နဝါရီလ5ရက်နေ့ကျတော့ချမ်းပြည်နယ်လုံးဆိုင်ရာတန်ခါနာယကအဖွဲ့ရဲ့အနုနာယကဖြစ်တဲ့ဆရာတော်ဗဒ္ဒနာဝိဇယလည်းဘဝနာနံဆံမြန်းတော်မူတဲ့ဒါကြောင့်ချမ်းသာငါတော်တွေအတွက်အကြီးမားဆုံးဆုံးရှုံးမှုဖြစ်တဲ့ဓမ္မမာယောလောကီမာယောပညာရှိတဲ့ဆရာတော်တွေဘဝနာနံဆံမြန်းတော်မူတာကြောင့်အယံဝန်းနေမိပါတယ်တက်တော်80ဝါတော်68ရှိဆရာတော်ပဋ္ဌာနာဝိဇာယဟာဇန်နဝါရီလ5ရက်နေ့နဲ့9နာရီခန့်မှာအဆုတ်ကင်ဆာရောဂါနဲ့ပြန်လည်တွေ့မှုသွားပါတယ်ဆရာတော်ပဋ္ဌာနာဝိဇာယဟာလုံထုံးအေးနဲ့ပန်းနန်းစာတို့ရဲ့တာကြီးဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းပင်လောင်းစာတိဖြစ်ပြီးငယ်နာမီမှာဆိုင်းကျော်လာဖြစ်ပါတယ်အသက်70နှစ်မှာပင်လောင်းမြို့မွေတော်ကျောင်းမှာကိုယ်ရင်ဝတ်ခဲ့ပါတယ်ပစင်းကိုလည်းမွေတော်ကျောင်းမှာပဲတက်ခဲ့ပါတယ်ဆရာတော်ပဋ္ဌာနာဝိဇယဟာအကြီးတန်းပြီးတာနဲ့ရှမ်းပြည်နယ်လုံးဆိုင်ရာတန်ခါနာယကအဖွဲ့မှပြည်တခတ်တော်ကိုရှမ်းဘာသာပြန်ဆိုရေးသားထုတ်လုပ်တဲ့အဖွဲ့မှပါဝင်ခဲ့ပါတယ်စပြေဒုက္ခလေတွေကိုအစိုးရတက်နေနဲ့ထပ်မံဒုက္ခပေးမှုမလုပ်ဖို့နဲ့တိုင်းနာတော်လိုင်းရေးအဖွဲ့တွေကိုစကမ်းတန်းထိုးစစ်မဆင်ဖို့ထိုင်းရောက်ကချင်လူမျိုးတွေအားတောင်းဆိုလိုက်ပါတယ်ဒီနေ့ကြံကြောင်းကဖဲအန်ချေနီအင်ဆန်မှုဒီမုံတိုက်ခေါငါနီစစ်ပြေဒုက္ခတွေခံစားနေရတာကိုကျွန်တော်တို့သွားမတွေ့ရပေမဲ့သတင်းဌာနတွေကလွှင့်တင်တဲ့ပုံတွေသူတို့ရဲ့ခံစားချက်တွေကိုနားထောင်ရတဲ့အတွက်ကျွန်တော်တို့ပြည်ပမှာနေတဲ့သူတွေလည်းအယံခံစားရတယ်ကျွန်တော်တို့ကဆွတ်တောင်းကူတယ်ဒီနေ့ဒီမှာလာရောက်တာကလည်းခက်ခက်ခဲခဲအေးချမ်းတဲ့နေရာလမ်းမဘေးတွေမှာအိမ်ရှိတဲ့နေရတဲ့သူတို့တွေအတွက်မြန်မာအစိုးရဖြစ်ဖြစ်သက်ဆိုင်ရာအစိုးရဖြစ်ဖြစ်သူတို့ကိုကူညီပေးဖို့ပြီးတော့တရုတ်အစိုးရအနေနဲ့လည်းစစ်ဘေးရှောင်တွေကိုသူတို့ဘက်ဝင်လာရင်မဟန့်တားဖို့သူတို့ကိုစားနပ်ရိက္ခာတွေကူညီပေးဖို့ကျွန်တော်တို့တောင်းဆိုထားပါတယ်ကချင်လူလိုက်တပ်မတော် KIA ဌာနချုပ်နယ်မြေကီတောင်စခန်းနဲ့လိုင်ဖုန်းစခန်းတွေကိုတပ်မတော်ကသိမ်းပိုက်ပြီးအဲ့ဒီစခန်းတွေနဲ့တိတ်မဝေးတဲ့ဆိုင်းအောင်ကချင်စစ်ပြေဒုက္ခတွေစခန်းတွေတပ်မတော်ရဲ့လက်လက်ကြီးကြတာကြောင့်စစ်ပြေဒုက္ခတွေထက်ဆက်ထွက်ပြေးခဲ့ရတာဖြစ်ပါတယ်စနဝိုင်းလာ9ရက်နေ့ချင်းမတ်မြို့မြန်မာကောင်စစ်ဝင်ရောက်ရှိမှဆန္ဒပြရာထိုင်းရောက်ကချင်လူမျိုး40ခန့်ပါဝင်ခဲ့ပါတယ်အစိုးရတည်းရဲ့လောက်ရက်ကိုစန့်ချင်ကြောင်းတဲ့ဒုက္ခတွေအကူအညီအများရရှိရေးတွေအတွက်ဆန္ဒပြရာချင်းဖြစ်ကြောင်းပါဝင်တူရိယာပြောပါတယ်ရှမ်းပြည်မြောက်ပိုင်းမုံကိုမြို့ကပျောက်ဆုံးနေတဲ့တင်းအုပ်စရာနဲ့လက်ထောက်တင်းအုပ်စရာအုပ်ကိုအစိုးရကအမြန်ရှာဖွေစစ်ဆေးပေးဖို့လည်းတောင်းဆိုကြပါတယ်။တဘောရထုတ်ပြန်ချက်မှာမြန်မာစစ်တပ်ကိုထိုးစစ်ရတန်းပေးဖို့တရုတ်အစိုးရကစစ်ပြေဒုက္ခတွေတွေကိုကူညီပေးဖို့နဲ့ကချင်စစ်ပွဲမှာမြန်မာစစ်တပ်ဘက်ကနေကူတိုက်ပေးနေတဲ့ရုရှားနိုင်ငံသားတွေကိုရုရှားအစိုးရဘက်ကအရေးယူပေးဖို့အစရာတွေကိုလည်းထုတ်ပြန်ချက်မှာတောင်းဆိုထားပါတယ်။ရ
ยังไงพี่เนี่ยเนี่ยก็แล้วเป็นส่วนใหญ่เคเคบีจังโมริมาเซนเซเย่ในไทยจ้าเดยังไงตั้งยินตามยงเหนือสุริโกอโซยากาเลลุยชูทามเอโซย์ลูมิโอเปียวตัวไหนเนี่ยเชนเนชินีเดลูตั้งยินตามยงเหนือสุริเนี่ยก็เปียวในจ้าบ้านเองวุ้ยเราบอกว่าพี่เราสุดที่เนี่ยมาอะกูที่เซเซจ้าผู้ที่เรามองดูพยาวัยมาสวยลูได้มีด้วยยามาว่ากูที่สิบเจ้ากลาบเจ้าฉันรู้ลูมิโอหาไปสู้ขยันรับว่าฉันรู้ยาพิจารณามิโอเจ้าสิลงยิ่งยามูลำบากสุดมือมาพูดเบื่อเดบูท่าเจ้าฉันรู้ลูมิโอเรียชี้เส้นนักสุรามสิบูชี้เส้นนักมิสิโรฉันรู้ลูมิโอเรียเปียกไว้ตอนเมื่อเส้นกูมีเอามันเนื้อทิ้งได้เนียบาร์เลยปีแค่ได้อัปปะกันจะให้ปีในสิ่งเดียวมีกูยับชีลาเดตายน่าเยี่ยมวันจีฐานะปีดังสู้วันจีอุนายแต่ล้วนเน่จะให้ตายน่ามีในสู้วันหนุ่ยตัวส่งให้จ้าบ้านเองนามยงเหนือสุวินุยเอเน่อาทิตย์อภัยรีพัวซีบีกู้ดีได้รู้อัจฉริยะกู้เตรียมยาตั้งโซจ่าโพตั้งยินได้ยินอย่างวันจีฐานะปีดังสุวินจีก็ใต้ต้นตัวเขบาร์เองกู้เย่ตั้งยินได้เย่ดีได้เดมาเป็ดส่งผู้ดูยีกู้หากู้กูน่ารงาลุมโยเร่ก็ไม่รีพูดจาบ้านะไอ้ยังงาสุลุสีเอ็นจีโอรูเอ็นจีโอรูบาร์รูนะอีลุงกู้เย่อาทิตย์อภัยเดียพ่อซีลูกคุยมาชี้แกเชิงคามาห้องจอดีโมกราซีเทพเชิดตัวเจ้านะลุงมุยอาเตียงพ่อเนี่ยพ่อซีวีรามาดีเดด้ามาเบลัวชีนิชิเลสุราจโนรัวเต็มยามาเป็นที่เอาเชียเต็มยามาเป็นอภวาตินายมาชี้แกจะใครปีแน่ด้วยจะใครได้แน่มาละมาจีแต่မျိုးခမီနဲ့ကမန်စတဲ့တိုင်းဒါမျိုးနယ်ဆိုရင်ခုနှစ်မျိုးနေထိုင်လက်ရှိကြပါတယ်အခုနောက်ပိုင်းလူတိများလာတဲ့ရေတခွန်းတစ်ခုဖြစ်တဲ့ကရင်ပြည်နယ်လိုင်းဘွဲမြို့နယ်ထဲမှာရှိတဲ့ကျုံတော်ရေတခွန်းကိုရေရှိတီတန့်တာယာလှပစေဖို့နဲ့အများပြည်သူဘေးကင်းစွာလာရောက်အပန်းဖြေနိုင်ဖို့တာဝန်ရှိသူတွေကပြင်ဆင်ဆောင်ရွက်နေပါတယ်ကျုံတော်ရေတခွန်းအကြောင်းစီရတော့ဥက္ကမိန်တဥဆောင်မှုနဲ့ပြည်နယ်ထဲရတဘဝပတ်ဝန်းကျင်ဆိုင်ရာအစုအဖွဲ့တွေစုပေါင်းပြီးစီမံကိန်းအတိတ်ချမှတ်ကပြီးခဲ့တဲ့နိုဝင်ဘာလလဆန်းပိုင်းကစတင်ခဲ့ပါတယ်။နေရာထိုင်ခင်းတွေနဲ့ဆိုင်ခန်းတွေပတ်ဝန်းကျင်အမတ်တရိုက်တွေရှင်းလင်းပြီးအမိုက်ပုံတွေနဲ့တပ်ဆင်ခန်းတွေကိုစနစ်တကျဖြစ်အောင်ပြင်ဆင်ဆောင်ရွက်နေတာဖြစ်ပါတယ်။ရေတကိုးနဲ့တဖာလုံးခွဲလောက်အကွာမှာလမ်းတွေအတိတ်ပြန်ဖောက်ထားပါတယ်။အဲ့ဒီမှာကားတွေရပ်ထားပြီးတော့တောလမ်းရေချောင်းအတိုင်းလမ်းလျှောက်လာရမှာဖြစ်သလိုအမိုက်တွေစနစ်တကျပြေးရမယ့်အစီအစဉ်လေးတွေပြန်လုပ်ထားပေးတယ်လို့ဂျုံထော်ရေတကိုးကားရဲ့စခန်းတာဝန်ခံစောတီမိုးကပြောပါတယ်။ရည်ကောအပြင်စင်တစ်တွေအနေနဲ့ဈေးဆိုင်ခန်းတွေကိုရည်တကွန်နဲ့တဖာလုံးခွဲနေရပါဆိုင်ခန်းပေါင်း80အနေရချထားမှုတွေကားရနားစခန်းကနေ15မိနစ်ခန့်ရည်တကွန်ချောင်းရိုးအတိုင်းဖြတ်တန်းသွားလာရမှုတွေနဲ့ရင်းမြေတောတောင်အလားကိုခန်းစားကြည့်ရှုနိုင်ဖို့စီစဉ်ထားပါတယ်ကျွန်တော်ရေတကွန်ဟာကရင်ပြည်နယ်ရဲ့နာမည်ကြီးတဘောဝရေတကွန်တစ်ခုဖြစ်ပြီး2016ခုနှစ်စက်တင်ဘာလကဒေတာတွေလက်နက်ကင်တိုက်ပွဲတွေကြောင့်တွာလာခွင့်ပိတ်ပင်ထားခဲ့ပါတယ်တိုက်ပွဲတွေရပ်တန့်ပြီးတဲ့နောက်ပြီးခဲ့တဲ့နိုဝင်ဘာလ25ရက်နေ့ကပြန်လည်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။လူငယ်တွေတောင်းဆိုချက်တွေကိုပြန်လည်ပြင်ဆင်မှုတွေမလုပ်ပေးရင်မြန်မာနိုင်ငံလူငယ်မူဝါဒရေးဆွဲရေးကော်မတီမှာကြားလူငယ်တွေပါဝင်ဖို့ခက်ခဲနိုင်တယ်လို့ဆိုပါတယ်။လူငယ်တွေအနေနဲ့ပါဝင်ရတဲ့ရာခိုင်နှုန်းကအရင်နည်းတယ်ပေါ့နော်။ပြီးတော့ဘိုဆူလာကဘိုဟိုကော်မတီမှာလူငယ်တွေဦးပဲပါဝင်ခွင့်ရှိတယ်။14ဦးထဲမှာဘိုဟိုကော်မတီ14ဦးထဲမှာလူငယ်တွေက2ဦးပဲပါဝင်ခွင့်ရှိတယ်။ရောအကထရီဒိုကထရီတွင်မှုတွေတဖက်တွင်မှုတွေဟိုအစိုးရဌာနဆိုင်ရာတွေကလုံးယူထားတယ်ပေါ့နော်မြန်မာနိုင်ငံလူငယ်မူဝါဒရေးဆွဲရာမှာကရားပြည်နယ်ရှိလူငယ်တွေကအချက်၃ချက်ကိုတောင်းဆိုထားတာဖြစ်ပါတယ်ကော်မတီအတီးတီးရဲ့ဖွဲ့စည်းပုံကိုပြန်လည်ပြင်ဆင်ပေးဖို့ကော်မတီအတီးတီးရဲ့လုပ်ငန်းလမ်းညွှန်တွေကိုလူငယ်တွေနဲ့အတူရေးဆွဲဖို့မြန်မာနိုင်ငံလူငယ်မူဝါဒရေးဆွဲရေးဖြစ်စဉ်မှာတိုင်းရင်းသားလူငယ်ပေါင်းစုံပါဝင်နိုင်ဖို့စတဲ့အချက်တွေကိုတောင်းဆိုထားတာဖြစ်ပါတယ်တကယ်တမ်းဝန်ကြီးဌာနရဲ့လုပ်ငန်းစဉ်ရစဉ်အခုချိန်မှာဆိုရင်သူကလူငယ်မူဝါဒမူကြမ်းဆိုတာထွက်နေတဲ့အခြေအဲဒါပေမဲ့အခုကျွန်တော်တို့ကကော်မတီဖွဲ့ထားတဲ့အဆင့်ပဲရှိပြီးရှေ့ဆက်ကျွန်တော်လောကအတူမခံဝန်ကြီးဌာနကကျွန်တော်အတူမခံကျွန်တော်တို့ကြရားနဲ့ချင်းနဲ့ကြံသေးတယ်ချင်းအကြကိုယ်စလဲယာယီကိုယ်စလဲရပြီဒါပေမဲ့ချင်းကမူမရသေးဘူးကြရားအကြလူလဲမရသေးဘူးမူလဲမရသေးဘူးအဲ့လိုမျိုးအခြေအနေဖြစ်တဲ့အတွက်ကျွန်တော်စောင့်မယ်
ไอ้โหตรุป้าลามาจนเราชิดเสร็จตัวเมย์สวยเฉยนิ้วมาชีบอะไรครับปีแค่ได้สันวัยล่างายันเนมาลุมุ่งหวนทางเกษเยเนเปลี่ยนเลยเนียชาทายวันจีฐานามาปีดังสู้วันจีอุ้มเมียเอกกันยาปีเนชิลุงเอรุเนตด้วยส่งเขบาร์เดแต่ชาโดตั้งดีดาจีเนปีเนรุก้ากุศเลรุเลตแต่ยาวแค่จาบาร์เดมูวาดาเยสเวเยมากันยาปีเนก้าลุงเอรุปาวเวมุ่งไม่ชี้แค่เยมูวาดาเยสเวโพอ่ะฮะอาจารย์พิเศษปีลุงเอรุตไม้ด่วนดรามาโกโซยเนโลสกันตั้งมากุศเลรุก้าโซบาร์เดอ๋อพิเศษไหมเนี่ยดีใจไหมใช่พี่รอตัวไหมพี่เงี้ยบัวอะไรยี่สิบพิเศษดีใจใช่ตัวไหมส่วนนี้เนาะรู้จักเนี่ยจีบหูอุ้ยมุมยาเลยสุยาใจเงี้ยบัวได้ไปเท่าไหร่ไม่รู้จักเนาะเงี้ยตอนนั้นเงี้ยเดียวอุ้ยพี่เลยตอนนั้นลุงเงี้ยเดียวโอ้ยแต่ในกฏิห้าเดมัวได้เท่าไหร่ไม่รู้จักเนาะไม่เท่าไหร่ยามานายกันลุงเอมัววาระเยสเวเยมาเกียร์ปีเนมาลุงเอโกเซเลริปาวินายผู้อัตเวสันวัยราชาวันเนมาปีเนอโซยาเพกาตาเวชิจูรีเนอัชาโดไตเนดาจิกาลุงเอโกเซเลริอูซีปีลุงเอริโอคอยูปีแม่เปสเนเนโกเซเลต้องอุ้ยเชนังเคบาร์เดชินชิมีเนจิเลติดามาชีเรกลีรีพมาสกามาตราจังปีมากาลาเรสยาสมารีเนซาเทนคันเนมาปาราสกานามเลเรเคเครีเนจงเนยาบาร์ချင်းပြည်နယ်မှာဒေသခံဆက်ဆံမတွေထားရှိဖို့စံနှုန်းရှိကြပေမဲ့ဗမာစကားကောင်းကောင်းမကျန်းကျင်တာကြောင့်ပြည်မကဆက်ဆံမတွေချင်းနောက်မှာတောင်းဝန်ကြလာတာပိုအဆင်ပြေတယ်လို့စာတင်ကြားပေးနေတဲ့ဆံမတွေကပြောပါတယ်။ပြည်မကလာတဲ့ဆက်ဆံမတွေကိုချင်းစာတင်ရမှာဆံဆံမမလုံလောက်တာကြောင့်အချိန်ပြည့်မတင်ပေးနိုင်ဘူးလို့လည်းဆိုပါတယ်။ဒါ့အပြင်ထန်းစလန်မြို့နယ်ထဲမှာဆက်ဆံမမလုံလောက်တာကြောင့်ကလေးတွေစာအချိန်ပြည့်တင်ပေးဖို့အခက်တွေ့နေရတယ်လို့လည်းပြောပါတယ်။ကျေးလက်ဒေတာတော်တော်များများမှာဆက်ဆံမတွေနေဖို့အဆောင်မရှိတာတွေရှိပြီးအဆောင်ရှိပေမဲ့အဆောင်တွေမကောင်းတာကြောင့်ဒုက္ခရောက်နေကြတယ်လို့လည်းပြောပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိမပြည်သူပေါင်းရှင်လက်ချက်မြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာဆောင်မြော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စီစဉ်ွယ်ရနာခွင့်ပြုပါရှင်။